မြစ်စမအကြီးရှုနေသူပေါင်းမိန်လာပါရှင်တထုံ donation ထင်းမြက်အဖွဲ့ဝင်ဒေါ်ချောစုကို PDF ထောက်ပံ့သူလို့ဆွဆွဲပြီးဖမ်းဆီးသွားတဲ့တဲ့ဘောလခဲမြို့နဲ့မက်စတောင်းတောင်ကြားစစ်ကောင်စီထိုးစစ်ဆင်လို့ကရင်နီတပ်မတော်ကရင်နီအမျိုးသားကာကွယ်ရေးတပ်တို့နဲ့တိုက်ပွဲဖြစ်ခဲ့တဲ့တဲ့တိုကျိုကဘရူနိုင်းတန်ရုံရှိမှာဂျပန်ရောက်မြန်မာရိဆန္ဒပြပြီးအိတ်ဖွင့်ပေးစာပေးတဲ့သတင်းတွေနဲ့အတူမြစ်စမကဩဂတ်စ်လ23ရက်နေ့လယ်2နာရီထိရရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမရှင်။ကျမစန်းချိန်ပါမွန်ပြည်နယ်တထုံကတထုံ donation ထင်းအဖွဲ့ဝင်ဒေါ်ချောစုကို PDF ထောက်ပံ့သူလို့ဆွဆွဲပြီးတော့အကြမ်းဖက်စစ်ကောင်စီကဩဂတ်စ်လ16ရက်မှာဖမ်းဆီးသွားတယ်လို့တထုံကတက်ကြွလှုပ်ရှားသူလူငယ်တွေကပြောပါတယ်။ဒေါ်ချောစုကို PDF ထောက်ပံ့သူလို့ဆွဆွဲပြီးနိုင်ငံတော်အကြီးညိုပြက်စင်မှုပုံမှန်905ကကြီးနဲ့လည်းအမှုဖွင့်ထားတယ်လို့သူတို့ကပြောပါတယ်။ဒေါ်ချောစုဟာပရဟိတတမားတဦးသာဖြစ်တယ်လို့လူငယ်တဦးကပြောပါတယ်။ကရင်နီပြည်နယ်ဘောလခဲမြို့နယ်မက်စလောင်းတောင်ကြားမှာအကြမ်းဖက်စစ်ကောင်စီတပ်တွေကစတင်ထိုးစစ်ဆင်လာတဲ့အတွက်ကရင်နီတပ်မတော် KA ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF တို့နဲ့စစ်ကောင်စီတပ်တွေမနေ့ကမနေ့ပိုင်းမှာတိုက်ပွဲဖြစ်ခဲ့ပါတယ်။ဩဂတ်စ်22ရက်မနေ့9:50မိနစ်ကစတင်ခဲ့ပြီး10မိနစ်ခန့်ကြာတဲ့တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဘက်မှ3ဦးကြာဆုံးခဲ့ပြီး2ဦးဒဏ်ရာပြင်းထန်ပြီးတော့တခြားထိခိုက်ဒဏ်ရာရရှိမှုတွေရှိခဲ့တယ်လို့ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF ကထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေဟာတိုက်ပွဲဖြစ်ရာဘောလခဲမြို့နယ်နန်းဖဲကျေးရွာအနီးတစ်ဝိုက်မှာနယ်မြေဆိုးမိုးနိုင်ရေးအတွက်ဒရုန်းနဲ့ကင်းထောက်ခြင်းလမ်းကင်းချခြင်းနဲ့စစ်ကြောင်းထိုးမှုတွေကိုဆက်တိုက်ပြုလုပ်နေပြီးတော့ဖမ်းဆီးထားတဲ့အရဲသားပြည်သူတွေကိုလည်းပြန်လွတ်ပေးခြင်းမရှိဘူးလို့ဆိုပါတယ်။ဒါအပြင်ဖဲခုံမြို့နယ်ပင်ပုံလဲဟွဲနဲ့ရွှေပြည်အေးကျေးရွာတွေမှာအကြမ်းဖက်စစ်ကောင်စီတပ်တွေတပ်ဆွဲထားပြီးတာဝါတိုင်းလုံခြုံရေးအကြောင်းပြုပြီးတော့ဒီကနေ့မနက်ပိုင်းကစလို့တာတတိုင်းအနီးတဝိုက်ကကျေးရွာတွေဘက်လက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်နေတယ်လို့လဲ KNDF ကထုတ်ပြန်ပါတယ်။စစ်ကြောင်းချီရလမ်းကြောင်းတလျှောက်ကကျေးရွာတွေမှာစစ်ကောင်စီတပ်တွေကပြည်သူတွေကိုဖမ်းဆီးမှုတွေလည်းရှိနေတယ်လို့သိရပါတယ်။ဂျပန်နိုင်ငံတိုကျိုမြို့မှာရှိတဲ့ဘရူနိုင်းတန်ယုံရှိမှာဂျပန်နိုင်ငံရောက်မြန်မာတွေဩဂတ်16ရက်မှာဆန္ဒပြခဲ့ကြပါတယ်။အာဆီယံမှာမြမအရေးဆောင်ရွက်ရာမှာပုံမိုထိရောက်စေဖို့အတွက်တိုကျိုရောက်မြန်မာတွေကအခုလိုဆန္ဒပြခဲ့တာဖြစ်ပါတယ်။ဒါအပြင်မြမအရေးကိစ္စအတွက်ကိုယ်စားလှယ်ခန့်အပ်ခံထားရတဲ့ဘရူနိုင်းနိုင်ငံဒုတိယနိုင်ငံခြားရေးဝန်ကြီးထံတောင်းဆိုချက်၅ချက်ပါတဲ့အိတ်ဖွင့်ပေးစာကိုလည်းပေးပို့ခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလမှာပြုလုပ်ခဲ့တဲ့အာဆီယံခေါင်းဆောင်တွေရဲ့အစည်းအဝေးမှာသဘောတူခဲ့တဲ့အချက်၅ချက်ကိုအကောင့်ထဲဖော်နိုင်ဖို့အတွက်ဘရူနိုင်းဒုတိယနိုင်ငံခြားရေးဝန်ကြီးကိုမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်အဖြစ်ရွေးချယ်ခဲ့တာဖြစ်ပါတယ်။မန္တလေးမြို့မှာလူထုအင်အားအများပြားပါဝင်တဲ့မန္တလေးအင်အားစုတပိတ်စစ်ကြောင်းကဒီကနေ့ဩဂတ်23ရက်မနက်ပိုင်းမှာဖက်စစ်စစ်တပ်အမြင့်ဖြတ်ဖြုတ်ချရေးအတွက်ခြိတက်ဆန္ဒပြခဲ့ပါတယ်။ရုတ်တံဖိုင်ကိုဖွင့်ပြခြင်းပါတယ ဆက်လက်ပြီးနိုင်ငံတကာသတင်းသဘောကိုလည်းတင်ဆက်ပေးချင်ပါတယ်။တရုတ်ဆိုရရဲ့ပြင်းထန်တဲ့ COVID virus မူဝါဒရယောဂကူးစက်မှုသားစီးရေးပုံမိုတင်းကျပ်တဲ့အစီအမံတွေကုန်ပစ္စည်းတင်ပို့တဲ့လုပ်ငန်းစဉ်တွေနှေးကွေးလာတာနဲ့နံပိုမြို့ကိုဆင့်ခေါ်ထားတဲ့တင်မောလမ်းကြောင်းတွေပြောင်းရွှေ့ရတာကြောင့်တရုတ်စိတ်ကမ်းတွေမှာပိတ်ဆို့မှုတွေဖြစ်ပွားနေပါတယ်။ဩဂတ်စ်လ18ရက်ကတရုတ်ရဲ့ဒုတိယအကြီးဆုံးစိတ်ကမ်းဖြစ်တဲ့နန်ဘိုမှာကွန်တိန်နာတင်မော50ကျော်ဟာတန်းစီစောင့်ဆိုင်းနေရတယ်လို့နန်ဘိုစိတ်ကမ်းရဲ့တင်မောစိတ်တစ်ခုမှာ COVID-19 ကူးစက်သူတဦးတွေ့ရှိခဲ့ပါတယ်။ဩဂတ်စ်လ10ရက်မှာကူးစက်ခံရသူ28ဦးရှိရာကနေအခုခါပုံမှန်များပြားလာနေကြောင်း Refinitiv ရဲ့အချက်လက်တွေကဖော်ပြနေပါတယ်။
နိုင်ငံတကာရေးကြောင်းပို့ဆောင်ရေးအဖွဲ့တွေကဖောက်တယ်တွေအနေနဲ့နှောင့်နှေးကြံ့ကြာမှုတွေလမ်းကြောင်းပြင်ဆင်မှုတွေအတွက်တတိပေးခဲ့ရပါတယ် CMA CGM ကနေပြေးဆွဲနေတဲ့အနည်းဆုံးသင်္ဘော14စင်Max Timo 5 zin နဲ့ Hapax Lloyd Timo 4 zin တို့ဟာ Nambo စိတ်ကမ်းမှာစိုက်ကပ်ခြင်းမပြုဖို့ဆုံးဖြတ်ခဲ့ပြီးဒါဇင်နဲ့ချီတဲ့ Timo များစွာရဲ့အချိန်ဇယားတွေကိုလည်းပြန်ညှိနေရကြောင်း Timo Company တွေကဆိုပါတယ်ချင်းချက်မရှိတဲ့တရုတ်ရဲ့မူဝါဒကကူးစက်ယောဂအတွက်ကောင်းပေမဲ့ပစ္စည်းတင်ပို့မှုကွင်းဆက်အတွက်ဆိုးပါတယ်လို့ American အခြေဆိုင် Sourcing Industry Group ရဲ့အမှုဆောင်အရာရှိချုပ်ဒေါင်းသူရက်ကမှတ်ချက်ပြုပါတယ်လာမယ့်အားလည်းရဲ့ဈေးဝယ်ရသည့်ပြင်ကြောင်းပြန်တက်တာနဲ့အလုတ်ပြန်တက်နှုံးမြင့်လာတာကိုထက်သွင်းစဉ်းစားရင်အချိန်ကိုက်ဖြစ်ဖို့ခက်ခဲပါတယ်။ပြီးခဲ့တဲ့သတင်းပတ်ကစိတ်ကန်းတစ်ခုမှာ COVID-19 ရောဂါပိုးသွေးရှိခဲ့ပြီးနောက်နမ်ဘိုစိတ်ကန်းရဲ့ကုန်တက်တာ20ရာခိုင်နှုန်းခန့်ကိုလုတ်ကင်နေရတဲ့အဲ့ဒီသင်္ဘောစိတ်ကိုပိတ်ဆို့လိုက်ပေမဲ့တက်ရောက်မှုလျှော့ချဖို့အားထုတ်မှုကြောင့်နမ်ဘိုစိတ်ကန်းရဲ့ကွန်တိန်နာကင်တွယ်မှုစွမ်းရည်ပမာဏဟာဇူလိုင်လကစပြီးနေ့စဉ်ပြန်မြပမာဏရဲ့90ရာခိုင်နှုန်းကိုပြန်လည်ရောက်ရှိလာပြီလို့နမ်ဘိုဆူရှင်ဖော့ကွန်မဏီကဩဂတ်စ်လ16ရက်နေ့ညနေပိုင်းမှာသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့21ရက်အတွင်းယောဂကူးစက်မှုအန္တရာယ်များတဲ့ဒေသတွေဖြစ်တဲ့အိန္ဒိယ၊လာအိုနဲ့ရုရှားကဲ့သို့သောစိတ်ကန်းတွေမှာစိုက်ကပ်ခဲ့တဲ့သင်္ဘောတွေနဲ့ပတ်သက်ပြီးတရုတ်စိတ်ကန်းတွေဟာကြိုတင်တားဆီးရေးဆိုင်ရာကိုယ်ပိုင်စည်းမျဉ်းတွေချမှတ်ထားတာဖြစ်ပါတယ်မြင်းစစ်မရဲ့ဩဂတ်စ်လ23ရက်နေ့လည်2နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်